င်မှာတို့အဖွားကနဲတာမှမဟုတ်တာကျွန်တော်တို့ဒီတီဗီတာလောင်းတော့မပြီးရသေးဘူးဆိုတော့ဘယ်လိုကောင်းကြီးမင်္ဂလာရနိုင်လဲနော်ဥပမာကိုရီးယားနိုင်ငံလိုကျွန်တော်တို့မကူးခွေနဲ့လို့ပြောရဲနော်ဂျပန်ကတားတယ်လို့တားရင်ကျွန်တော်တို့ဘယ်လိုနေမလဲဒါကိုပြန်လဲပြီးတော့နော်ယုံကြည်တော့ပြည်ရမြတ်ပြန်လဲစဉ်းစားကြပါစို့ဒီအလောင်းတွေကိုကျွန်တော်တို့ပါလို့ရမယ်တနည်းအားဖြင့်ပြောမယ်ဆိုတော့နော်တစ်ဖက်အားဖြင့်ပြောမယ်ဆိုအဲ့တော့ကျွန်တော်တို့ဒီအရာများကိုအဖို့အားပြည်ရဲ့ရင်ကျွန်တော်တို့နိုင်ငံအတွက်လဲနူထားဖို့ဖြစ်လာမယ်သူတို့ဒီအရာကိုလုံတော်သူတွေလဲဖျားခိုက်ပါပဲဆိုတော့ကျွန်တော်တို့ကျမ်းစာအရာကျွန်တော်ဓမ္မဆရာပြောအနေနဲ့ရဲရဲဝင်ဝင်ပြောတဲ့အချိန်လဲရောက်လာပြီးမပြောရဲလဲမဖြစ်တဲ့အချိန်တွေမှာလဲရောက်နေပြီအဲ့တော့ကျွန်တော်ဒီအရာကိုဖျားလက်မှာအပီးပြီးဆိုမရက်ပြန်ပါပဲဒီခင်ဗျားတို့မျက်စိအားဖြင့်ကျွန်တော်တို့ကြည့်ဖို့လိုတယ်ဖျားလက်မှာအပီးပြီးဆိုတော့ဘယ်သူဘယ်ဝါကလို့လို့ဖျားနဲ့ပဲဆိုင်တယ်ဥပမာကျွန်တော်တို့အဲပြောမယ်ဆိုတော့အင်တိတ်ကိုစိုက်ကတစ်စီးကိုကျွန်တော်တို့ဝယ်လိုက်တဲ့အချိန်မှာစိုက်နဲ့ရောင်းတဲ့စိုက်နဲ့မစိုက်တော့ပါဘူးကျွန်တော်တို့ဘယ်လိုပဲလို့တောင်းပေါ်ပဲတက်တက်ကွာပဲတက်တက်ဆိုင်နော်ဝယ်တဲ့သူအပေါ်မှာစီးရီအားလျောက်စွာကျွန်တော်တို့ဖျားလက်မှာအပီးတဲ့နောက်မှာဖျားတကယ်တဲ့ရင်ဆိုင်ပါပဲဆိုပြီးတော့ယုံကြည်ကြပါလို့ဓမ္မဆရာတယောက်အနေနဲ့ကျွန်တော်တိုက်တွန်းအားပြုလိုပါတယ်နောက်ဆုံးအနေနဲ့ဒီတိန်ချိုက်ဆုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပထမစုတောင်းပွဲတော်ကအာဒီစကိုင်းတိုင်းကိုစလေဦးကမောင်သားအနေနဲ့ကျွန်တော်တို့စီဝေးလုပ်တဲ့အချိန်မှာဘယ်လိုပြောလဲဆိုတော့ဒီစန္တာတုတ်တာထောင်းကိုအချာနေအဖြစ်အတုံးပြုရမရှိပါဘူး Transformer တိုင်းဝက်နေရာကိုဒူဝင်းချောင်းမှာလုပ်တယ်တသူနာပြုတင်တန်းချောင်းကလမ်းဆုံးမှာပါလာတာနေရာမှာကျွန်တော်နေရာချက်ထားပြီးအဲ့ဒါကြောင့်ကျွန်တော်စိတ်မကောင်းပါဘူးခင်ဗျားတို့တခါတလေဘောလုံးကွဲတဲ့တွေ့ရနောက်ပြီးတော့ဒါရုံးအတွက်ရတောင်းတဲ့အတွက်ကြောင့်ကျွန်တော်တို့လူကြီးတွေဆုံးကုန်ပြီအဲ့ဒါကြောင့်စီးလုံးကြီးဝကြရအောင်ဆိုပြီးတဲ့နောက်မှာကျွန်တော်တို့နော်စကိုင်းတိုက်တာအဲရတောင်ဖင်တူပီတာအရာကိုဒီလူခဏခဏပြစ်တာကတော့ဝန်းနေချက်ကောင်းတာကတော့စီပင်ကနေအချားတော့အချားကြီးအတုံးပြူရအချိန်ချင်းအပန်းပန်းတို့လူကြီးဒီမှာတိုက်ပင်ကြတယ်ဥခိုင်တိတ်တော်စီမှာကျွန်တော်တို့ဥတာရဘယ်လိုမှာထားတယ်လဲဆိုချင်းရတော့ယူရဝက်စုံနဲ့ဆူတောင်းပီတာကိုတူအားမချီနဲ့လို့သူကပြောတယ်တဲ့နော်အဲ့ဒါကြောင့်မယုံမနေနဲ့သူ့စီမှာလည်းပြန်နေလို့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့အထူးသဖြင့်ရေရာကူပါဖြစ်လို့ပေါ်ပေါက်တယ်လဲဆိုတာကျွန်တော်တို့တီတဲ့တဲ့တီထိုင်တယ်နောက်ပြီးတော့ဒီရေရာကူကျွန်တော်တို့နော်တစ်ချိန်လုံးကြောက်ဖို့မဟုတ်ဘူးနော်ဒီအလောင်းတော်မှခင်ဗျားတို့ဒီတော့ကြောက်ရင်မကူးပွေနဲ့ဆိုခင်ဗျားတို့ပဲရောက်သွားတယ်ခင်ဗျားတို့ရဲ့ယုံကြည်ချက်ကိုပဲနေရာမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့လူအန်စန္ဒတိဆုံးဖို့ရန်ကျွန်တော်တို့ဒီနည်းစုတောင်းပြီးမနဲ့ထင်ပါပဲလားဘုံရူဇာနဲ့ပဲလုံလုံမိနဲ့ပဲစုစုပါပဲလုံလုံသူတို့ဖခင်နဲ့ပြန်ဆိုင်သွားပြီဆိုတာကျွန်တော်တို့သဘောတူကြရအောင်အာမင်သဘောတူရဲ့လက်ထုတ်ပေးကြရအောင်ဒီခံပါကျင်းချင်းလုံးနဲ့နည်းနည်းပြန်ပြောမယ်ကျွန်တော်မတက်တဲ့ကောင်းတဲ့နေ့တွေလို့ပြန်ပြောပေးချင်ပါတယ်ဤဟန်တော့ပြဆိုင်တူလီနာဒီဟုတ်ဖို့နာပေပဟာငမ်းချက်ဟန်တူအလုပ်ဒီလုံဘုတ်နာတော့ဒီလာရဒီဟုတ်ဒီမှာဒီစမီးဒီပေါ်ပတင်းဆျောပဟာငိနာဒီလာရဒီဟုတ်ဒီပေပေါ်ပြလာရုံဟုတ်လုံလုံယမ်းချီနာအုံးတူတုံငဲလို့ချီယမ်းနာမိတမ်ဒီအတူဒီဟီလိုဘင်းဘန်ကွဒီင်းလဟန်တုံဒီင်းဤလထုငဲဒီင်းဤအိုင်မလီနာမိပီအချိန်လေးလုံးကိစ္စမန်လိုရီဇာလင်အစီဝဲအကပြမီးဆွန်ကွာလက်စကိလက်ပမတီတင်တော့ဇာလက်ခတဲစီဝဲနာဘွန်ပန်ဇင်းချန်ကိခုပနာဘောနီဒီစိစိုင်မန်ကိခုပနာချိပန်ခတဲဇုံဟိတဲနီဇုံဟိတဲအိုင်မလီနာမွန်ဒန်အုံးကိစ္စမန်နွန်လုတ်ဤချိကွာဇုံနူလက်ပါတဲ့အုံးကလုံးနံပါတ်ကနာဒူနီယာကိခုပနာပေစံတဟန်ဒီပန်ရုံကိုစံတဒီင်းချီလုံဘုတ်နာတော့ဤပစီယန်ကျာနာသူအကင်းငယ်မွင်ဒငါကီလိုဟီအနိနာဟန်ပေအိကျာဒီင်းသူပြီမမိုင်ဇောလိုက်ဖာကလျန်နာနေဆောင်နီလက်စကိနာဆုငါဤသူလမ်ဒန်နစကိယွန်ဟန်ဆုငါအမီတက်မာဩဇာအုံးဖောက်ဤကုနုံတုံဒီဤကျေမဟန်ပေတပီတော်တရားဒီင်းသူပြီမြာဒီင်းဘန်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 အိုက်ဇတရားဒီင်းသူပြီအိုင်မလီနာဤတျံသူထုံနာตูนีนตองพาตุมาอาปกิดิมะเลนลาเตซอมตุมเลสะกิอะเนองากุกนาสงานะไบเตตอบาอาปิอะมะมวงเงอะมะงอนเซมดิงีนะไบเตตอบาอาปิอะมะมวงเงอะมะงอนเซมดิงี
pasia tiap kit nung sangina nung kit ni tunita tina pasian tia nga ap kini malin den siang nei to tihala buru za pito set pito kino tia zo na lung himo himo mungon doa pasian tunga ap kin nai malina lung kin thay dil hasia tarong hai ne den la tham pita e hiluang hong lam at pan ghen leo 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 na hiluang hong tong di hi zen zen yang in tun leo zo vai malin yu na pi chin na di hi de zong isek di atu pi hi apa na sem di pe to pa hi tang tu tom lo ge le kham tum ga sing lam te ang phung sak te khem to tuina atang tu ye ki chiang ina alai thong te jo sem te khem to